Ready? ဇန်နဝါရီလ3တရက်နေ2019ခုနှစ်တူပါဟုတ်ဘက်မှာတင်ဆက်ပါတယ်အခုဒီကြောင့်လေးရဆိုရင်ဆေးကန်းအောင်ရောက်ဆေးကန်းအောင်ဗာကြောင့်ရောက်လာလဲဆိုရင်သူကအစာမစားလဲ၃ရက်ရှိပြီးတော့မှ၃ရက်ရှိပြီးတော့မှသူ့ရဲ့ပါးစပ်မှာဆွန်လဲပဲပိန်ဖူးဖြစ်နေတာတို့ရနားကျင်နေတာတို့ရပါမယ်ပြီးတော့သွားဆွန်လဲပဲဟိုညစ်ပတ်နေတာတို့ရပါမယ် ဒီပတ်နေရာတို့ရနောက်တစ်ခုကဆိုရင်သူကအုံနာပြောကြားချက်အရာသူ့ရဲ့ဝမ်ပိုက်ပိုင်းမှာဆွန်လဲပဲဝမ်ပိုက်ပိုင်းကဟိုနိုဒီကောင်းနားလေးအာမှာဆွန်လဲသူကဟိုရောင်နေတာတို့ရပါမယ်ဒါဆိုရင်အဲသူကဟိုဘရက်တူမာဖြစ်နေရလို့ယူဆရပါမယ်အဲကြောင့်မလို့ဒီဘရက်တူမာလဲပဲကျမတို့ကစမ်းသပ်တွေ့ရှိခဲ့ရပါတယ်โอเคသန့်ကျူ